อารมณ์เหมือนลาวาดีวิดีโอฟังยาเราอารมณ์เหมือนยันที่จีนจ้าเลยดีกว่าดูเรื่องคำยูมาสโลชินคอมพิวเตอร์เอาพลุเสียงอะไรส่วนในปัตตาบีว่าปุ๊บจะไปทำมันพี่ไปคอมพิวเตอร์เสียงนั้นไม่ยากเองกงจ้าสินในปัตตาบีว่าปุ๊บจะไปวูต้องสุดท้ายสิลูกงจ้าสินในปัตตาบีว่ายินดีปุ๊บจะไม่สโลชินดีกงจ้าสินก็จะโลชินบอกนะกูต้องเนี่ยดีกราฟิกกับมิวส์อ่ะปีเรขาจะโลชินกว่าดีกราฟิกกับพนักคู่ต้องมาเลยบอกนะไอ้บอมามูดีบาร์เลยจะมาเซ็นทาร์เลยแต่บัวจะโลชินจะมาคู่กราฟิกกับบอกนะงาก็ต้องทาร์เลยตัวดีแต่ลงหัวตัวกราฟิกกับเท่าคู่ต้องทาร์เลยบอกนะจะมาเลยดีงาคู่เบอร์ไหนดีขาจะรอจะมางาคู่เวบีรอเซ็นทาร์เลยจะมาไอ้แต่บัวจะโลชินกราฟิกก็ตั้งแต่การในซาบิโร่ก่อนซาบิโร่ดูรู้ยาเลยปะเนาะกราฟิกก็ตั้งแต่เดมัวกัวคูปะเนาะจะมาเวทาตัวลูมิโอดี RDX 3060เวมโซลูชันดูดีเซตติ้งวันอาพิมปะเนาะวันวินเนสวินเซตติ้งวินจิมาชิบาร์เลยดีจะมาอุปนะแล้วที่ recommend ไปตัวจะรู้ชิ้นตัว RDX 3070อ่ะปกเอาเนี่ย RDX 3080อ่ะปกเอาเนี่ยลูกเปล่าเลยปะเนาะ RDX 3070 solution3070 solution นี่ตัวดิ14วินจินแล้วชิบาร์เลย80 solution เนาะ18ติงเนี่ย19ติงวินจินมาชิเอรู้แล้วจะมาตีท่าเลยปะเนาะกราฟิกซีนออกมาเลยตัวอเมียเปียงนี่ล่ะสุดแล้วคาจะรอกว่าซีนออกมา solution ปะเนาะไอ้ไอ้เฉยมาตัวกราฟิกซีนออกตะเฉ็ดเปลี่ยนไปแล้วซูซัมมี่มาเวราก้าวมาเลยดิกวนซีตัดแต่เฉย solution เนาะดิกราฟิกซีอ่ะแหละตัดๆบาวสอตู้เลยตัวเนี่ยมาราอ๋อปะเนาะsolution จะมาเซ็นท่าเลยอคูเซ็ตแต่โมสุดเลยจะมาดิกราฟิกงากะไซท่าเลยปะเนาะดิกะမျိုးซากะดิ3คู่อ่ะตู้เลย2คู่อ่ะไม่ตู้ปะเนาะนักวาดเส้นเนี่ยปูจีเลยอ่ะส่วนนี้โดดาอ่ะเพียงจมัยดีกราฟิกกันงากระตันบัวที่วางวิอ่ะเพียงส่วนลูกชิ้นติ้ง60วินเจมาชิบาร์เลยปีเอ็กซ์ขาจะลูกชิ้นที่มาตาบัวเวรามิวบอนเนาะปีเอ็กซ์ขาจะลูกชิ้นที่ป่าวเวรามิวปีตะชาเกเบิลบอนเนาะรู้ว่าเด็กพิเศษพิเศษอะไรเวราจะลูกชิ้นตัวงาติ้งเนี่ยเซติ้งจามาชิเอบอนเนาะအဲ့ကြောင့်မလို့ခုဒီကျမတို့တက်စင်ထားတဲ့တန်ဖိုးအဖြစ်ဆိုလို့ရှင်ပေါ့နော်အသေးစိတ်တော့ကျမမပြောပြတော့ဘာလို့လဲဆိုတော့လိုအပ်တဲ့အချိန်တိုင်းဒီတစ်ခုပြီးတစ်ခုဝယ်ထားတာဆိုတဲ့အခါကျတော့လေနော်အပြည့်မြအဖြစ်ဆိုလို့ရှင်ဒီ80နဲ့ဒီ85သိန်းချာမှရှိပါတယ်နောက်ထပ်တက်ကထပ်ဆိုင်လို့ရှင်တော့85လောက်ဖြစ်တော့မှာပေါ့နော်ဒီ graphic က6ကတ်နဲ့သူက7လုံးဆင်ကျင်နေဆိုလို့ရှင်ရတော့တန်ဖိုးအဖြစ်ဆိုလို့ရှင်ဒါ80နဲ့85သိန်းချာမှရှိမယ်ပေါ့နော်အဲ့ဒါလေကျမစင်ထားတဲ့ဒီ graphic ကတ်အမျိုးအစားပေါ်မှာမူအမျိုးအစားပေါ်မူတည်ပြီးတော့တတ်ထားတာပေါ့နော်တခြားပိုကောင်းတဲ့ graphic ကတ်အမျိုးအစားတွေဆိုလို့ရှင်အဲ့ဒီထပ်ပို့ပြီးတော့ဈေးကြည့်နိုင်ပါတယ်အဲ့ဒါမလို့ကျမတို့ဒီကုန်ကျစရိတ်မီးတဲ့သူတွေကကြလို့ရှင်အတိအကကဒီ graphic ကတ်ဈေးကဘလောက်လဲပေါ့နော်အဲ့ဒီ graphic ကတ်တန်ဖိုးမှာမူတည်ပြီးတော့ဒီ site ရဲ့တန်ဖိုးကကွာခြားသွားတာဖြစ်ပါတယ်တကတ်ထဲနဲ့ဆတူးကျင်တဲ့သူတွေဆိုလို့ရှင်ဒီအရင်ဆုံးရှင်းရမှာကဒီ20အစိတ်ဝင်းကျင်လောက်တော့ရှင်းရမယ်လို့ကျမထင်ပါတယ်နော်ဒါလို့ဆိုလို့ရှိရင်ကုန်ကျစရိတ်နဲ့ပတ်သက်ပြီးတော့သိချင်နေတဲ့အဖြေလေးလည်းရသွားပြီလို့ထင်ပါတယ်။အဲဆိုရင်ကျမတို့ဒီကွန်ပျူတာစင်တာကိုကြည့်ကြည့်အောင်။ဒါကြောင့်လို့ရှိရင်မသားဖို့မှာအရင်ဆုံးပေါ့နော် CPU ကိုထည့်မှာဖြစ်ပါတယ်။ဒါ CPU ထည့်တဲ့နေရာပါ။အဲဆို CPU ထည့်ဖို့ကြာလို့ရှိရင်ဒါတရားလေးကိုပေါ့နော်။ဒီလေးဘေးကိုဒီလိုဆွဲလိုက်ပေါ့နော်။ဆွဲပြခါကျရင်ဒါဈမလိုက်လို့ရှိရပါတယ်။ဒီနေရာမှာ CPU ထည့်ရမှာပါ။ဒါ unboxing လုပ်တဲ့ video file ထဲမှာပြရတဲ့ CPU ပေါ့နော်။ဒါလေးကိုထည့်မှာဖြစ်ပါတယ်။ဒါကတော့ CPU fan ပဲဖြစ်ပါတယ်။ CPU fan အကြိမ်ဒါလေးကိုသတိထားနော်။ဒါကကြောက်လို့ရှိရင်တော့ CPU ကပူလာတဲ့ခါမျိုးမှာကြောက်လို့ရှိရင်တော့ CPU အေးအောင်လုပ်ပေးတဲ့ဥစားပါ။စိုးနေရဆွဲခါကြတော့တွားပြီးထိလိုက်လို့ရှိရင်တော့ပြတ်တက်တဲ့ခါကြတော့လေနော်။ဒါလေးက CPU ပါ။ CPU မှာကြိမ်တော့ဒီမှာလေငုတ်ကလေးနှစ်ခုပါတွေ့ရမလား။အဲငုတ်ကလေးနှစ်ခုကဒီမှာလေငုတ်ကလေးနှစ်ခုပါငုတ်ကလေးနှစ်ခုနေတော့တက်ရမှာပေါ့နော်။ဆိုရင်ထည့်လိုက်ပြီပေါ့နော်။ငုတ်ကလေးနှစ်ခုတက်သွားပါပြီ။ထည့်တော့ပြီဆိုလို့ရှိရင်ဒါလေးကိုတော့ဒီတိုင်းပဲပိတ်လိုက်ပါတော့။တိတ်ပြီးအခါကျလို့ရှိရင်ဒီအဖုံးလေးကတော့အော်တိုဒူလိုလေးပြုတ်လာမှာ။ဟာဒီပြုတ်လာလို့ရှိရင်ဖယ်လိုက်ပါတော့။ဒီငုတ်ကလေးကဒီအောက်လေးကိုဝင်ရမှာပါတော့။ဝင်ပြီးသားအခါကျရင်သူ့တူလေးဖိလိုက်ပါ။ဖိပြီးသားအခါကျရင်သူ့ဘေးလေးနဲ့လေးတွန်းပြီးတော့ဒီဟာလေးကိုတူလေးထည့်လိုက်ရပါတော့။ဒါဆိုရင်ဒါ CPU ထည့်တာအောက်မျိုးသားပြီးဆုံးသွားပြီဖြစ်ပါတယ်။ CPU ထည့်ပြီးသားတဲ့အခါကျလို့ရှိရင်သူ့ပုံမှာကျမတို့ကဒီ fan လေးကိုတက်မှာဖြစ်ပါတယ်။ CPU ပူလာမှာစိုးလို့ပေါ့နော်။ဖန်မှာကြည့်ရင်သူကဒီ cable လေးပါတယ်သူ cable လေးအရင်ဆုံးဖြုတ်လိုက်ပါဖြုတ်ပြီးတော့ရေပေါ့နော်ဒီမှာကြက်လို့ရှိရင်သူကဒီစဒီမသားပုံမှာဆိုရင်သစာလေးတွေရေးထားတယ်ပေါ့နော်ဒီမှာကြည့်ရင်သူ CPU fan ဆိုပြီးတော့ရေးထားတယ်အဲဒါဆိုရင်ဒီကျိုးလေးကတော့ဒီမှာတက်အောင်ပါပေါ့နော်အဲဒါဆိုလို့ရှိရင်အဲ့ဒီကျိုးလေးဒီနေရာမှာတက်ဖို့အတွက်ကျမတို့ကဒီဖန်ကိုဒီစာနှံအတဲ့လေးတိုင်းဒီတိုင်းထားမယ်ပေါ့နော်။ဒါဒီမှာကျက်လို့ရှိရင်ခလုတ်လေးပါတယ်။ဒါကအပေါက်လေးတွေလာမသိလေးပေါက်ပေါ့နော်။1 2 3 4အစားအပေါက်လေးတွေအကုန်လုံးတွေတဲ့လိုက်ပါပေါ့နော်။
ตะไปดาบิဆိုလို့ရှိရင်ဒီအပေါက်တစ်ခုချင်းဒီကိုဖိပေးလို့ရှင်ရပါတယ်ဖိလိုက်လို့ရှင်ရတယ်เนาะဟိုလိုဘာမှတော့ဝက်တွေဝက်ဥတွေပဲလှည့်တာဘလို့ဖိလိုက်အတန်ကြားလာမသိနော်တစ်ပေါက်နှစ်ပေါက်၃ပေါက်၄ပေါက်ပေါ့เนาะဒါဆိုလို့ရှိရင်အကုန်လုံးဖိပြီးတော့ပါဘီဟိုချောင်းနေလို့ရှိရင်တော့ပါဝါလွတ်လွတ်သွားတာမရှိရတဲ့အဲဆိုလို့ရှိရင်တခြားလေးတော့ဖိပြီးတော့လိုအပ်ပါတယ်ဖိပြီးတော့ပေါ့เนาะพี่ไปตอนนี้ขาจะรู้สิตัวโอดิโลนี่ลาไปขาจะยิง CPU ฟันนี่โอ CPU ฟันสุดแล้วปลั๊กปอกเนี่ยนี่มาชวนไปบ่าชวนไปตอนนี้ขาจะยิงจูดิโอเนาะดิโลนี่ทาไปเลยเนาะဆိုရင် CPU နဲ့ CPU နဲ့ fan ကိုထည့်တာပြီးဆုံးသွားပြီဖြစ်ပါတယ်။တခြားလေးတော့ဖြည့်ပြပါနော်။ပြီးသွားရခါကျလို့ရှိရင်ကျမတို့က RAM card ကိုစိုက်မှာဖြစ်ပါတယ်။ဒီမှာဆိုရင်ဒါ RAM card ပဲဖြစ်ပါတယ်။ဒါကိုကျလို့ရှိရင်သူကဒီမှာဆိုလို့ရှိရင်လည်းသွားအပေါက်ကလေးပါတယ်ပေါ့နော်။သူအပေါက်လေးနဲ့တဲ့တဲ့ညမှာစိုက်ပြပါ။ဒီ RAM စိုက်ဖို့ကျလို့ရှိရင်သွား၄ကွက်ရှိရပေါ့နော်။ဒီ၄ကွက်ထဲမှာကျလို့ရှိရင်အကောင်းဆုံးကတော့နံပါတ်1နဲ့နံပါတ်4မှာစိုက်တာကောင်းပါတယ်။ဒါထားလေးကိုကျမကတော့နံပါတ်4မှာစိုက်လိုက်မယ်ပေါ့နော်အစွန်းလေးလိုလေးတွန်းလို့ရတယ်တွန်းပြီးရခါကျလို့ရှိရင်ထွာလေးနဲ့ဒီအကွဲလေးနဲ့ဒီမှာအထစ်ကလေးနဲ့တက်အောင်လုပ်လိုက်ပေါ့နော်တက်သွားပြီဆိုလို့ရှိရင်ဖိချလိုက်ပါဖိသွားလို့ရှိရင်တော့ဂလတ်ဆိုလာအတန်လေးပေါ့နော်တက်လာတယ်ပေါ့နော်ဒါဆိုရင်စိုက်မိပြီးတော့ဖြစ်ပါတယ်ဒါဆိုရင် CPU နဲ့ RAM စိုက်တာထိပြီးတော့ပါပြီ။ဒါကြလို့ရှိရင်ပုံမှန်ပေါ့နော်ဒီ CPU တွေမှာဆိုလို့ရှိရင်တော့ power ခလုတ်ကလေးရှိရမလား။ဒီအခုကကြလို့ရှိရင်ကျမတို့ဒီ frame မှာဆင်မှာဆိုတဲ့ခါကျတော့ power ခလုတ်မပါဘူးပေါ့နော်။အဲဆိုရင်ဒါ power ခလုတ်အတွက်ပေါ့နော်အလုပ်လုပ်ဖို့အတွက်ဒါဝယ်ထားတာဖြစ်ပါတယ်။ဒီမှာဆိုရင်ဒီ power ခလုတ်အလုပ်လုပ်ဖို့အတွက်ဒီမှာကြိုးလေးပါတယ်ပေါ့နော်။ဒီကြိုးကကြလို့ရှိရင်သူကကျမလည်းဆင်အောင်မှားလို့ရှိရင်သူကမီးကပွင့်မလာဘူးသိရမလား။အဲ့ဒီခါကျလို့ရှိရင်ကျမဆင်တဲ့အတိုင်းကိုဝယ်ပါတော့တခြားလေးကြည့်ပြီးတော့လိုက်ဆင်လို့ရှိရင်ရပါတယ်။အဲ့တော့ဒါလေးဖြည့်လိုက်မယ်နော तू ก็เพิ่มมาโทรอ่ะมะเลยဆိုလို့ရှင်ယင်းဒီမာတာပုံမှာဆိုလို့ရှင်ဒီ gigabyte ဆိုတဲ့စလုံးလေးတွေလာမသိဘူးเนาะဒီသူ့ရဲ့အောက်မှာဒီအဖြူအကွက်ကလေးရှိပါတယ်အဖြူအကွက်လေးမှာထိုးအောင်ပြမြအကုန်လုံးဒီမာတာပုံတိုင်းမှာဆိုရင်ဒီ power ပေါ့เนาะ CPU နဲ့ပဲခြိုင်းခြိုင်းဖာနဲ့ပဲခြိုင်းခြိုင်းသူ့ရဲ့ဒီ power ဒီကြိုးတွေကုန်လာဒီအကွက်လေးမှာပဲရှိပါတယ်အဲဆိုရင်ကျွန်မလည်းဒီခြိုင်းခြိုင်းအောင်ပေါ့เนาะဒီမှာဆိုလို့ရှင်သွားစာလေးတွေရေးထားပါတယ်ဒီမှာဆိုလို့ရှင်ယင်းpower switch ဆိုပြီးရေးထားရပါတော့ power switch ကကြက်လို့ရှိရင်ကျမတို့ကဒီအသုံးပြမဲ့အကွက်ကလေးကကြက်လို့ရှိရင်ဒီမှာရေးလိုက်မယ်ဆိုရင်1 2 3 4 4ဒန်းပေါ့နော်4ဒန်းဆိုလို့ရှိရင်ဒီဘက်4ဒန်းနဲ့ ਆ ဒီဘက်အဆုံဆုံးမှာရှိ2ဒန်းကိုကျမတို့ထိုးလိုက်မှာဖြစ်ပါတယ်အပေါ်ဆုံးပေါ့နော်အပေါ်အတန်းဒီ gigabyte ကနေကြည့်မယ်ဆိုရင်အပေါ်ဒန်းပေါ့နော်အပေါ်ဒန်းမှာကျမတို့ထိုးလိုက်ပါမယ်ထိုးပြီးတော့ဒါ power clock ပေါ့နော်အဲ့ဆိုထိုးတာမှန်မှသူကမီးရပွင့်လာမှာနော်ကျမရှိပထမဆုံးတစ်လုံးစင်တော့ကဒီမှာထိုးတာမှားပြီးတဲ့ခါကျတော့လေသူကမီးရဝင်မလာဘူးဖြစ်နေရဒီအကုံကတော့2ပေါက်တွဲလေးတွေပေါ့နော်ဒါပေမဲ့ဒီအဖြူလေးနဲ့ဒီအစိမ်းလေးကကျလို့ရှိရင်သူက2ပေါက်တွဲလေးပဲဖြစ်ပါတယ်သူကဘာလဲဆိုလို့ရှိရင်ဒီ power clock ကကျလို့ရှိရင်လေဒီမီးဝင်မဝင်ပေါ့နော်သူကပြတ်တာပြီးရဲ့မီးပဲဖြစ်ပါတယ်ဒီမှာကျလို့ရှိရင်သူက plus နဲ့ minus နဲ့ရှိရပေါ့နော်ဒါဆိုရင် minus ပါဒါက plus ပါဒီ plus ကတော့အပြင်မှာထိုးရမှာပေါ့နော်အဲဆိုရင်ဒီ plus ကလေးက minus ကိုရင်ထိုးလိုက်မယ်နော်ဘာလို့လဲဆိုတော့ minus ကဒီ power ရဲ့ဘီမှာကတ်နေဆိုတော့ minus ကိုထိုးလိုက်ပါမယ်ပြီးခါကျရင်ကျမတို့ဒီ plus ကိုထိုးပါမယ်အပေါ်ထားမှာပဲအကုန်ပြည့်ဖြည့်နေနော်အောက်တန်းကိုမဖြည့်သေးဘူးပြီးသွားပြီဆိုလို့ရှိရင်ဒီတော့ပြီဆိုလို့ရှိရင်ဒီနှစ်ခုထိုးมาဖြစ်ပါတယ်ဒါကြက်လို့ရှိရင်ဒါ reset switch ပဲဖြစ်ပါတယ် reset switch ကကြက်လို့ရှိရင်ကျမတို့ဒီ power ခလုတ်ရဲ့အောက်မှာထိုးมาဖြစ်ပါတယ် reset ကိုကျမတို့ဆိုဆို၄ဒန်းပဲအသုံးပြုမယ်လို့ပြောထားတယ်เนาะအဲဆိုရင် power ခလုတ်အောက်တဲ့နေရာမှာ reset ခလုတ်
วิเศษเปล่าลีน่าบอกทุเลยปะพี่เขาจะรู้เช่นถ้าเราที่ HDD LED บ่เนาะไอ้เปล่ากว่าจะรู้เช่นยี่ที่แบบวิเศษเยอะพี่อ่ะจะเนี่ยส่งน่าเปล่ามาทุเลยปะที่ plus minus ที่เอามาบ่เนาะถ้าจะรู้เช่นถ้าก็ที่เปล่าว่าขลุกเส้นนะพี่ส่งไปพี่ปะเลยตอนนี้อ่ะเรียนมาลุ้นในขั้นเดียวจะมาสู่เรียนเช่นเลยช้าเลยบ่เนาะปัตมาตะลุงสั้นๆเช่นเส้นว่าที่มาอัดทุ่มมาไปด้วยสักการ์มีมาป่วยแล้วเนาะก็อยู่ด้านในแม่พี่เรามาลุ้นลุ้นพันลุ้นลุ้นพิเศษตัวดีအခုကျလို့ရှိရင်ဒါကျမတေချာလုပ်ပြဖြစ်တယ်ကျွန်မတို့ဒီတိုင်းလေးပဲလိုက်စင်ရပါတယ်အာသူကပုံမှန်ကျက်လို့ရှိရင်ပေါ့နော်ဒီ CPU ထဲမှာထည့်မယ်ဆိုလို့ရှိရင်သူကဒီမှာအနာဟိုနက်ကလေးတွေကျက်တဲ့နေရာလေးရှိရပေါ့နော်ပြရမယ်ဆိုရင်ဒီမှာ1 2အာဘီကတည်းက3 4ပေါ့နော်အဘီ5 6 9ဆိုပြီးအဲ့လိုမျိုးရှိရအခုကျတော့ကျမတို့ဒီ frame မှာဆင်မှာဆိုတဲ့အခါကျတော့ပေါ့နော်အာအဲ့ frame မှာဆင်မှာပေါ့နော်ဆင်မှာဆိုတဲ့အခါကျတော့ဒီလိုမျိုးဒီနှစ်ဖက်ကတ်တိတ်လေးတွေပါတဲ့ဥစားလေးနဲ့ကျမတို့ကကတ်သွားမှာဖြစ်ပါတယ်။ဒါဆိုရင်ကျမပြမယ်နော်။ဒီကိုဒီပေါက်လေးမှာဒီလိုလေးထည့်လိုက်ပါမယ်။အတန်းထွက်လိုက်နော်။ Okay တစ်ခုထည့်လိုက်ပါနော်။ပြီးရခါကြလို့ရှိရင်နောက်တစ်ခုထည့်ပါမယ်။ Okay ။ဒါဆိုရင်ကျမတို့ဒီမှာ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 ပေါ့နော်။အလုပ်လိုက်ပြီဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုလို့ရှိရင်နောက်ကျောင်းမှာကြည့်မယ်ဆိုလို့ရှိရင်လည်းလေးနေရပါတော့ဒီလိုမျိုးလေးဒီနှစ်တော့လေးနော်ရပါပြီအဲ့ဆိုရင်ကျမတို့ဟို frame လေးမှာကတ်လိုက်မယ်နော်ဒါကျ frame ပေါ့နော် frame ကိုကျမဆင်ထားတာဖြစ်ပါတယ်အော်ဒီ frame စင်တာအရင်လွယ်ပါတယ်တော့ဒီလိုမျိုးဒီ L shape ပုံစံလေးရှိရပါတော့ L shape ပုံစံလေးပြီးရနောက်ခုဒီလိုထားလိုက်ပါတော့ပြီးရခါကြလို့ရှိရင်အတန်းလေးကဒီလိုမျိုးအပေါ်ကအမြင့်ပါတော့အောက်ကဒီလိုတုံးဖို့ဒီလိုမျိုးအလဲအားလိုက်ဆင်းလို့ရှိရပါတယ်အားလုံးပဲကျမတို့ပုံပြီးဆင်းတတ်ကြမယ်လို့ထင်ပါတယ်နော်ကျမအခုကကြလို့ရှိရင်ဒီမာသားဘုတ်ကိုဒီနေရာမှာထားမှာဖြစ်ပါတယ်အားဒါတော့ဒီမာသားဘုတ်ကိုဒီ frame မှာဆင်းပြီးတော့ရပဲဖြစ်ပါတယ်မာသားဘုတ်ဆင်းပြီးတော့ရဆိုလို့ရှိရင်ကျမတို့ကဟိုလက်စစ်ပြရမှာပါတော့အဲ့ဒါဆိုလို့ရှိရင်မာလက်စစ်ကျိုးရှိပါတယ်ကျိုးချစ်လိုက်မယ်နော်ကျိုးရအများကြီးပဲဒါပေမဲ့ကျမတို့ CPU ဓာတ်မှာဖြစ်တဲ့အတွက်ကြောင့်မလို့သူကဒီမှာ CPU ဆိုတဲ့ကျိုးရှိပါတယ် CPU လို့ရေးထားရပါတော့ပေါ် CPU ဆိုပြနော်အ CPU ကျိုးလေးကိုရင်းလုံးထိုင်းပါမယ်သူ CPU အလုံးလုံးမှာကွန်ပျူတာအစားပြီးလည်းမှာဆိုရင်နော CPU ကျိုးကိုထိုင်းလိုက်ပါပြီ။ပြီးရခါကြလို့ရှိရင်ဒီကျိုးတွေအများကြီးပဲ။ဒီမှာအကြီးဆုံးကျိုးရှိပါတယ်။ဒါကျလို့ရှိရင်ဒါမာသားဘုတ်ကိုတော့လျှက်စစ်ပေးရဖြစ်ပါတယ်။ဒီကျိုးကိုကျမတို့ထိုင်းမှာဖြစ်ပါတယ်။ဒါဒီငုတ်ကလေးအပြင်မှာပေါ့နော်။အဲ့ဒါလေးအပြင်မှာထားပြီးခါကြရင်ဒီလိုလေးတက်လိုက်ပါမယ်။ဒီချာလေးတက်ပြီးပါနော်။ဘာလို့လဲဆိုတော့လွတ်သွားလို့ရှိရင်တော့လျှက်စစ်ကမဝင်ဘူးဆိုတဲ့ခါကြလေးနော်။အဲ့တော့ဒီအောက်ကလေးကျလို့ရှိရင်ကျမတို့လွတ်နေရမလားလွတ်နေဆိုတဲ့လို့ရှိရင်သူ့ကိုခံထားပြီးရခါကျလို့ရှိရင်လုတ်ပြရမှာဖြစ်ပါတယ်။ဒါဆိုရင်ဝင်သွားပြီဖြစ်ပါတယ်။ဒါမာသားဘုတ်ကိုဒါလက်စစ်ထိုင်းနေပြီးတော့ပြီးပါနော်။အခုတော့ဒီ SSD ကတ်ကိုဒီ main board နဲ့တွဲပြီးတော့ဆင်သွားမှာဖြစ်ပါတယ်။ပုံမှန်ကဒီ SSD ကတ်ကပေါ့နော်။ဒါ main board ထဲမှာတခါတည်းတွဲလို့ရတဲ့နေရာပါတယ်ပေါ့နော်။ဒါပေမဲ့အခုကျမဒီရဝယ်ထားတဲ့ဥစားကျလို့ရှိရင်သွားဒီ external SSD ကိုသွားမှာဖြစ်ပါတယ်ကြောင့်မို့ထားတော့ external SSD ပါဒီ main board နဲ့တွဲဖို့ကကြာရင်သူကဒီကျိုးလေးကိုအသုံးပြုမှာဖြစ်ပါတယ်ဒီကျိုးပေါ့နော်အဲဆိုလို့ရှိရင်ဒီမှာတွဲရမယ်ပေါ့နော်ဘာသာ